အားလုံးပဲမင်္ဂလာပါတော့ A1 channel ကနေကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုဒီဗီဒီယိုမှာကိုယ့်ရဲ့ computer မှာရှိတဲ့ mouse pointer လေးတွေကိုကျွန်တော်တို့လှလှပပပုံစံလေးတွေဘယ်လိုမျိုးထားမလဲဘယ်လို down မလဲဘယ်လိုသွင်းရမလဲဆိုတဲ့ဟာလေးကိုပြပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ computer မှာအများစု pointer လေးတွေအဖြူလေးတွေပဲဟုတ်ပြီနော်အဲ့ဒါလေးကိုသုံးရတာကိုကရိုးတယ်ထင်လို့ရှိရင်အခုဗီဒီယိုလေးတိုင်းလိုက်ပြီးတော့ကြည့်ပြီးတော့ပြောင်းလို့ရပါတယ်အဲ့တော့ဒါဒီ pointer လေးတွေကိုကျွန်တော်တို့ website ကနေ down ရမယ်ပေါ့နော် file size သိပ်မရှိပါဘူး file size ကတိတိလေးတွေပါပဲအဲ့တော့ဘယ် website မှာသွား down ရမလဲဆိုတော့အရင်ဆုံးကိုယ့်ရဲ့ computer မှာရှိတဲ့ browser တစ်ခုကိုဖွင့်ပါပြီးတော့ address bar မှာ mouse pointer free download ဆိုပြီးရိုက်ပြီးသွားရင်ဘာလုပ်မလဲ enter ခေါက်လိုက်ရင်အခုလိုမျိုး website တွေအများကြီးပဲထွက်လာလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့အပေါ်ဆုံး website ပေါ့နော် realworldgraphic.com ဆိုတဲ့ website တွေကိုကျွန်တော်ဝင်မယ်အဲ့တော့ကျွန်တော်တို့ website ထဲကိုရောက်ပြီဆိုလို့ရှိရင်ဒီထဲမှာအမျိုးအစားပေါင်းအများကြီးပဲရှိပါတယ်အဲ့တော့အောက်မှာလည်းစာမျက်နှာတွေအများကြီးပဲပေါ့နော်အဲ့ဒီကကိုကြိုက်နေတဲ့တဲ့ဟာလေးတွေကို download လုပ်ပြီးတော့သွင်းနည်းကိုကျွန်တော်တစ်ချက်ပြပေးမယ်နမူနာအနေနဲ့ပေါ့နော်ကျွန်တော်နည်းနည်းလှမယ်ထင်တဲ့ဟာလေးတစ်ချက်လိုက်ရှာကြည့်မယ်အဲ့ဒါလေးကို down မယ်ပြီးသွားရင်သွင်းပြပါမယ်အဲ့တော့ကျွန်တော်တို့ဘာလေးသွင်းကြည့်မလဲပေါ့ဒီ smile ပုံလေးကိုကျွန်တော် down ပြမယ်ကျန်တာတွေကတော့ကိုယ့်အကူ down ပြီးတော့သွင်းကြည့်ပေးပါနော်အဲ့တော့ကျွန်တော်ဒါလေးကိုကြိုက်တယ်ဆိုရင်တစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးသွားရင်ဒီမှာ download ဆိုတဲ့ခလုတ်ရှိပါတယ်သူ့ကိုတစ်ချက်ကလေးလိုက်မယ်ဒါကတော့ animation မပါဘူးပေါ့နော်အခုကျွန်တော်ပြောင်းထားတဲ့ animation လိုမျိုး animation ဒီလှုပ်ရှားမှုပါတဲ့ pointer လေးတွေကို down မယ်ဆိုလို့ရှိရင်လည်းဒီထဲမှာပဲရှိတယ်နည်းနည်းတော့လိုက်ရှာပေးရပါတယ်ဟုတ်ပြီနော်ဒီထဲမှာပဲရှိပါတယ်ဒါကတော့ကျွန်တော်တို့ animation မပါဘူးအသေးပေါ့နော် okay အဲ့တော့ download နှိပ်လိုက်လို့ရှိရင်ကျွန်တော်ရဲ့ဒီဆက်မှာတော့ internet download manager software ချိတ်ထားတာဖြစ်တဲ့အတွက်တွင်းထားတာဖြစ်တဲ့အတွက်ဒီ internet download manager software ကဒီကျွန်တော်အခု down လိုက်တဲ့ဟာကိုလာချိတ်ပြီးတော့ဒီမှာဒီလို box ကလေးပေါ်လာတယ်ပေါ့နော်ကိုယ့်ရဲ့ဆက်မှာ internet download manager software မရှိဘူးဆိုလို့ရှိရင်အောက်ဘက်ကိုပေါ့နော် browser ကနေ download လုပ်သွားပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ start download ကိုနှိပ်လိုက်မယ်ဒါဆိုရင် download ဖြစ်သွားပြီအဲ့ဒါကဘာမှသွားကြည့်ရလဲဆိုရင်ကျွန်တော်တို့ desktop ပေါ်မှာ this pc ဆိုတဲ့ camera ပုံလေးတွေ့လိမ့်မယ်ဆိုတော့သူ့ကိုတပယ်ကလေးနှစ်ချက်နှိပ်ပါပြီးရင်ဒီဘက်ဘယ်ချမ်းမှာ download ဆိုတဲ့ဟာလေးတွေ့လိမ့်မယ်အဲ့မှာလာပြီးတော့ share လို့ရပါတယ်နော်အဲ့တော့ internet download manager နဲ့ down ထားတဲ့ဟာဆိုလို့ရှိရင် तू က down လိုက်ရင် raw file နဲ့ရတာဖြစ်တဲ့အတွက်ဒီ compress ဆိုတဲ့ထဲကိုဝင်သွားတယ်ပေါ့နော်အဲ့တော့အဲ့မှာကျွန်တော် Sona က down ထားတဲ့ဒီဟာလေးရပြီပေါ့နော် तू ကဒီလိုမျိုးစာအုပ်ပုံစံလေးပေါ်နေရမယ်ပေါ့နော်စာအုပ်ပုံစံလေးမပေါ်ဘူးဆိုရင်ကိုယ့်ရဲ့ဆက်မှာ WinRAR ဆိုတဲ့ software လေးမရှိလို့ဖြစ်ပါလိမ့်မယ်အဲ့ software လေးက computer တိုင်းထည့်ထားသင့်ပါတယ်เนาะအဲ့ဒါလေးထည့်ထားမှဒီ raw file လေးတွေကိုကျွန်တော်တို့ကမြင်ရမှာဖြစ်ပါတယ်အဲ့တော့ software တွေပဲဖြစ်နောက်ပြီးတော့တခြားPDF file လိုဟာမျိုးတွေနောက် PSD file လိုဟာမျိုးတွေ Google ကနေ download လုပ်တဲ့အခါမှာအများစုကအခုလိုမျိုး raw file နဲ့ပေးထားတတ်တယ်ဆိုတော့အဲ့ဒါလေးက download လုပ်လို့ရှိရင်ဒီလိုမျိုး raw file နဲ့ကိုယ့်ရဲ့ computer မှာပေါ်ရမယ်မပေါ်လို့ရှိရင် WinRAR software ကိုသွင်းထားရပါမယ်ဟုတ်ပြီနော်ဒါလေးတော့ကြားညံ့ပြီးတော့ပြောပေးတာပါကျွန်တော်တခြားဗီဒီယိုလေးတင်ပေးပါဦးမယ်အဲ့တော့ကျွန်တော်တို့ဒီ raw file လေးကိုကျွန်တော်တို့ဖြည့်ချမယ်ဆိုရင် right click ထောက်ပြီးတော့ဗာနဲ့ဖြည့်ချမလဲဆိုရင်ဒီနေရာမှာပဲနော် extract here နဲ့ဖြည့်ချပေးပါကျွန်တော် yes to ကိုနှိပ်လိုက်မယ်ရတယ်အဲ့တော့အဲ့မှာအများကြီးပဲထွက်လာလိမ့်မယ်အဲ့တော့ pointer ကဘယ်ရလဲဆိုဒါလေးတွေဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့က copy ပွားပြီးတွားထည့်လိုက်လဲရတယ်ဒါမှမဟုတ် cut ပေါ့နော်ကျွန်တော်တခါတည်းအပီးရွှေ့လိုက်လို့လည်းရတယ်ဆိုတော့ကျွန်တော်တခါတည်းပဲအပီးရွှေ့လိုက်ပါမယ်အဲ့တော့ right ဒီဟာတွေပေါ့ဒီဟာတွေကိုကျွန်တော်တို့ select ပေးဟုတ်ပြီနော်ဒီလိုဖိပြီးတော့ select ပေးလိုက်ရတယ်ဒါမှမဟုတ်ရင် control လေးဖိပြီးတော့ကလစ်တစ်ချက်သွားနှိပ်ပြီးတော့ keyboard ကနေ control နဲ့ h နဲ့နှိပ်လို့ရတယ်ဒါမှမဟုတ်ရင်ဒီ select ပေးထားတဲ့ file ပေါ်မှာ right click ထောက်ပြီးတော့ cut ကိုနှိပ်ပါပြီးတော့ရင်ကျွန်တော်တို့ဒီ search box မှာပေါ့နော် window 10ကတော့အများစုသုံးကြလိမ့်မယ်ထင်ပါတယ်အဲ့တော့ဒီ step menu ကိုနှိပ်ပြီးတော့ဘာရှာမလဲဆိုလို့ရှိရင် mouse pointer ဆိုပြီးတော့ရှာလိုက်ပါအဲ့ဒီမှာအပေါ်ဆုံးမှာ change the mouse pointer ပေါ့နော်ဒါလေးတွေ့လိမ့်မယ်ဆိုတော့အဲ့ဒါလေးကိုတစ်ချက်ကလစ်ပါဒီပေါက်လေးကြာလာပြီဆိုရင်ကျွန်တော်တို့ကဒီ pointer ဆိုတဲ့ tab ထဲကိုသွားမယ် browse ဆိုတဲ့ဟာလေးကိုနှိပ်ပါမယ်ဒီလိုမျိုးပေါ်လာပြီဆိုရင်ဒီနေရာလွတ်တဲ့နေရာမှာ right click ထောက်ပြီးတော့ paste ချလိုက်ပါဒီလိုဟာလေးထပ်ပေါ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါလေးကိုအမှန်ချက်ထားပြီးတော့ continue ကိုနှိပ်ပေးပါဒါဆိုလို့ရှိရင် zona pointer တွေအကုန်လုံးဒီထဲကိုရွှေ့ပြီးသွားပါပြီဒီမှာလည်းပေါ်နေပါပြီပေါ့နော်ဆိုတော့ကိုကအဲ့မှာကိုကြိုက်တဲ့ဟာလေးကိုရွေးပါကျွန်တော်အခုဒီ blinking smiley ဆိုတဲ့ဟာလေးကိုရွေးလိုက်မယ်ဒါလေးကိုပြောင်းမယ်ပေါ့နော်ဒါဆိုရင်ဒါလေးကိုတစ်ချက်ကလေး click ပြီးသွားရင်မလုပ်မလဲ open နှိပ် okay နှိပ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ pointer မှာဒီလိုမျိုး smile ပုံလေးပြောင်းသွားပြီဖြစ်ပါတယ်အဲ့တော့မကြိုက်သေးဘူးဆိုလည်းပြန်ပြောင်းလို့ရတယ်အဲ့တော့များသုံးညင်တယ်ဆိုလို့ရှိရင်တော့များ download လုပ်ပြီးတော့ Sona နေရာထဲမှာတွားပြီးတော့ထည့်ထားဖို့တော့လိုပါတယ် pointer ရဲ့ browse ကိုတွားရနော်ကျွန်တော် Sona down မိထည့်ထားတဲ့ animation ပါတဲ့ဟာလေးတွေကလည်းဒီထဲမှာပဲအကုန်ရှိပါတယ်
သူ့ရဲ့ original camera ထဲမှာပါလာတဲ့ဟာတွေကတော့မလှဘူးပေါ့နော်ကျွန်တော်ဒါလေးတစ်ချက်ထောက်ပြမယ်ဒါဆိုဒီယောက်ကဒီလိုမျိုးသွားတော့အယောင်မျိုးစုံပါပါတယ်အဲ့တော့အစိမ်းလေးလည်းသုံးလို့ရတယ်နော် open okay ပေါ့ဒီလိုမျိုးလေးပေါ့ဒီလို design လေးပေါ့နော်အဲ့တော့အဲ့ဒါဆိုရင်အဲ့ website ထဲမှာသွားပြီးတော့ pointer လေးတွေ down ပြီးတော့တွင်းကြည့်လို့ရပါတယ်အဲ့တော့ဒီ video လေးကမိတ်ဆွေတို့တဲ့အကျိုးရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုပါရစေသိချင်တာတစ်ခုခုရှိတယ်ဆိုလို့ရှိရင်လည်းဒီ video ရဲ့ comment အောက်မှာပဲဖြစ်စေကျွန်တော်ရဲ့ Facebook page ဖြစ်တဲ့ Toyman Computer Center ဆိုတဲ့ page မှာလည်းအသေးစိတ်လာပြီးတော့သိချင်တာရှိမေးလို့ရပါတယ်နော်